ကောင်မလေးတယောက်က အဝတ်စားတွေကိုဖြည်းဖြည်းချင်းချွတ်လိုက်ပါတယ်။အဲ့ဒီမျိုးသားကတော့ဒီညသူ့အတွက်ကံကောင်းတော့မယ်လို့ထင်နေခဲ့ပေမဲ့နောက်စက္ကန့်အတွင်းမှာပဲအရာအားလုံးကအိမ်မဆိုးတစ်ခုလိုပြောင်းလဲသွားခဲ့ပါတယ်။ဂျန်နီဖာကပါးစပ်ကိုအကျေကြီးဖွင့်ပြီးသူ့ကိုတကိုယ်လုံးဝါမြုပ်ဖြစ်လိုက်ပါတော့တယ်။လူတယောက်ကိုစားတော့ပြီးတဲ့နောက်မှာတော့ဂျန်နီဖာရဲ့အလှပါကပိုပြီးတောက်ပလာခဲ့ပါတယ်။ဘာကြောင့်လဲဆိုတော့သူမဟာနုပြိုလာပနေဖို့အမျိုးသားတွေရဲ့အသွေးကိုစုပ်ယူပြီးအသက်ဆက်နေရတာပါ။ဒါပေမဲ့သားကောင်တယောက်တည်းနဲ့တော့အချိန်ကြာကြီးမလုံလောက်ပါဘူး။ရက်တွေကြာလာတာနဲ့ညဂျန်နီဖာကပြန်ပြီးအိုမင်းလာခဲ့ပြီးနောက်ထပ်သားကောင်တစ်ကိုရှာဖို့လိုလာပါတယ်။တိတ်မကြခင်မှာပဲသားကောင်တစ်ကသူမရှိကိုကိုယ်တိုင်ရောက်လာခဲ့ပါတယ်။ကော်လင်ကဂျန်နီဖာကိုထိလို့ဖို့ဖိတ်ချင်နေခဲ့တာပါ။စပိုင်းမှာတော့ဂျန်နီဖာကညင်းဖို့စိတ်ကူးထားပေမဲ့သူမရဲ့အချစ်ဆုံးသူငယ်ချင်းနက်ကဒီကောင်ကလူကောင်းပါလို့ပြောလိုက်တာနဲ့သူမရဲ့အကြံကချက်ချင်းပြောင်းသွားခဲ့ပါတယ်။ဒါကြောင့်ကော်လင်ကိုပြန်ဖုံးဆက်ပြီးထိလို့ဖို့သဘောတူလိုက်တာပါ။ Blog Fusion ကနေကြိုဆိုပါရစေ။အကောင်းဆုံးရုပ်ရှင်တွေကိုတင်ဆက်ပေးမှာပါ။အကောင့်ကိုလည်း like နဲ့ follow လေးလုပ်သွားကြပါဦး။အဲ့ဒီနာမှာကော်လင်ကချိန်ထားတဲ့နေရာကိုရောက်လာပါတယ်။နေရာတစ်ခုလုံးကတိတ်ဆိတ်လွန်းပြီးထူးထူးဆန်းဆန်းဖြစ်နေပေမဲ့ဂျန်နီဖာနဲ့တွေ့ကျင်တဲ့စိတ်ကြောင့်အထဲကိုစက်ဝင်သွားခဲ့ပါတယ်။အဲ့ဒီမှာဖျောင်းတိုင်တွေကိုတွေးလိုက်ရပြီးနောက်တစ်ခါမှာပဲဂျန်နီဖာကသူ့နောက်ကနေပေါ်လာပါတယ်။သူမကအပေါ်အင်ဂျီကိုချွတ်လိုက်တဲ့အချိန်မျက်လုံးတွေကကြောက်စရာကောင်းတဲ့ပုံစံဖြစ်ပြောင်းလဲသွားခဲ့ပါတယ်။ကော်လင်ကထိတ်လန့်သွားပြီးထွက်ပြေးဖို့စူးစမ်းပေမဲ့အရာအားလုံးနောက်ကျသွားခဲ့ပါပြီ။ဂျန်နီဖာကသူ့ကိုမြေပြင်ပေါ်လဲချပြီးနောက်ဆုံးမှာတော့သူလည်းနောက်ထပ်အစားအစာတစ်ယောက်ဖြစ်သွားခဲ့ပါတယ်။နီဒီကတော့ဂျန်နီဖာမှာတခုခုမနှော့ဘူးလို့ခန်းစားမိလာပါတယ်။ဒါကြောင့်သူမကိုလိုက်ရှာဖို့ကားမောင်းထွက်လာခဲ့ပါတယ်။ဒါပေမဲ့ရုတ်တရက်သွေးတွေနဲ့ဖုံးလွှမ်းနေတဲ့ဂျန်နီဖာကကားရှေ့မှာပေါ်လာခဲ့တာကြောင့်နီဒီကကြောက်လန့်ပြီးအရှိန်မြင့်မောင်းပြေးသွားခဲ့ပါတယ်။အိမ်ပြန်ရောက်ပြီးတာတောင်သူမြင်ခဲ့တာတွေကိုမယုံနိုင်သေးပါဘူး။အိတ်ဖို့ပြင်ဆင်နေတဲ့အချိန်မှာပဲဂျန်နီဖာကထက်ပြီးပေါ်လာခဲ့ပါတယ်။အရင်လိုပဲလပနေရဲ့သူမကနောက်ဆုံးမှာတော့အမှန်တရားအားလုံးကိုနီဒီစီဖွင့်ဟလိုက်ပါတယ်။တပတ်လောက်အရင်တုန်းကဂျန်နီဖာကနီဒီကိုဘားတစ်ခုစီခေါ်သွားခဲ့ပါတယ်။အဲ့ဒီမှာသူမကတီးဝိုင်းရဲ့အဆိုတော်ချောချောတယောက်ကိုသဘောကျသွားခဲ့ပြီးအဲ့ဒီဆိုတော့ကလည်းသူမကိုစိတ်ဝင်စားနေတဲ့ပုံစံပြသခဲ့ပါတယ်။ဒါပေမဲ့ရုတ်တရက်ဘားထဲမှာမီးလောင်မှုဖြစ်ပွားသွားခဲ့ပါတယ်။ကံကောင်းတာကတော့ကောင်မလေးနှစ်ယောက်လုံးရှုပ်ဝက်ထွက်ပေါက်ကနေအသက်လွတ်ခဲ့ပါတယ်။အဲ့ဒီအချိန်မှာပဲအဆိုတော်ကဂျန်နီဖာစီလာပြီးတောက်စရာတစ်ခွက်ပေးကသူ့ဗန်ကားစီခေါ်သွားခဲ့ပါတယ်။နီဒီကတားဖို့စူးစမ်းပေမဲ့ဂျန်နီဖာကနားမထောင်ခဲ့ပါဘူး။တောနက်ထဲရောက်သွားမှအဆိုတော်ရဲ့တကယ့်ရည်ရွယ်ချက်ကိုတီးလိုက်ရပါတယ်။သူဟာသူဒီဝိုင်းနမီကြီးဖို့ဂျန်နီဖာကိုနဆိုးစီယူပူဇော်ဖို့ကြံထားတာပါဒါပေမဲ့နဆိုးကအဲ့ဒီယူကိုလက်မခံခဲ့ပါဘူးအဲ့ဒါကြောင့်ဂျန်နီဖာကမသေးပဲအသက်ပြန်ရှင်လာခဲ့ပြီးနဆိုးစွမ်းအားတွေရရှိသွားပါတယ်ဒဏ်ရာတွေကချက်ချင်းပြန်ကောင်းလာသလိုလူသားအသားကိုအဆုံးမရှိဆာလောင်တဲ့နဆိုးတယောက်လည်းဖြစ်သွားခဲ့ပါတယ်အဲ့ဒီအချိန်မှာပဲနီဒီကတပ်ချက်ခံရတဲ့လူအားလုံးကိုဂျန်နီဖာကစားခဲ့တာဆိုတာနားလည်သွားပါတယ်ဒေါသထွက်နေတဲ့နီဒီကဂျန်နီဖာကိုအိမ်ထဲကမောင်းထုတ်လိုက်ပေမဲ့ဂျန်နီဖာကပြတင်းပေါက်ကနေခုန်ထွက်ပြီးညမောင်ထဲပျောက်ကွယ်သွားခဲ့ပါတယ်သူငယ်ချင်းကိုနောက်ထပ်လူမတက်နိုင်အောင်တားဆီးဖို့ဆုံးဖြတ်ထားတဲ့နီဒီကကိုယ်တိုင်ရင်ဆိုင်ဖို့ထွက်လာခဲ့ပါတယ်ဂျန်နီဖာကတော့နောက်ထပ်သားကောင်ကိုရှာနေတော့ရုတ်တရက်နီဒီကပြတင်းပေါက်ကိုခွဲဖောက်ပြီးဝင်လာခဲ့ပါတယ်နှစ်ယောက်သားအပြင်းထန်တိုက်ခိုက်ကြပြီးတိုက်ခိုက်နေတဲ့အချိန်မှာဂျန်နီဖာကနီဒီကိုကိုက်လိုက်ပါတယ်ဒါပေမဲ့အရှုပ်ထွေးကြမှာနီဒီကသူတို့နှစ်ယောက်ရဲ့ချစ်ကြည်ရေးကိုစားပြုတဲ့ဆွဲကြိုးကိုဆွဲဖြုတ်လိုက်နိုင်ခဲ့ပါတယ်အဲ့ဒီခါမှာပဲဂျန်နီဖာကလို့မရတော့သလိုရက်တန့်သွားခဲ့ပြီးနီဒီကအခွင့်အရေးကိုလက်လွတ်မခံပဲသူမကိုဓာတ်နဲ့ထိုးတက်လိုက်ပါတယ်ဒီမြင်ကွင်းတစ်ခုလုံးကိုဂျန်နီဖာရဲ့အမေကကိုယ်တိုင်မြင်တွေ့ခဲ့ရပါတယ်နီဒီကထောင်ကျသွားပေမဲ့ဂျန်နီဖာကြိုက်ထားတဲ့အတွက်နဆိုးစွမ်းအားတချို့ကိုလည်းရရှိသွားခဲ့ရတယ်နောက်တော့သူမကထောင်ကျတဲ့ပေါက်ကိုကန်ဖွင့်ပြီးလွတ်မြောက်လာခဲ့ပါတယ်ဘာကြောင့်လဲဆိုတော့မပြီးဆုံးသေးတဲ့လက်စားချေမှုတစ်ခုကျန်နေသေးလို့ပါနောက်ဆုံးမှာတော့ဂျန်နီဖာကိုနဆိုးဖြစ်အောင်လုပ်ခဲ့တဲ့ဒီဝိုင်းဖွဲ့ဝင်အားလုံးကိုနီဒီကတယောက်မကြံတက်ဖြစ်လိုက်ပြီးဇလန်းလေးကတော့ဒီမှာပဲအဆုံးသတ်သွားပါတယ်